Luchomla, son examen, ¿no? Vuelo, prima Sí, Have you heard me? chapter 2 are the new page or 32 and 33 and see a job. I see chapter 2 are page 32 and 33. 32 and 33, yeah. 32 and 33 are all also how does it? 19 year 20. Hold on, both on the book. Yeah, how did 20 here? Okay, hobby, I don't know. I don't know. I don't know. Page 32. Now, like that. Question and problems here. Sakuna and Nasin, no poaching on. Sister got your baby, no? They didn't appear. Be wise, yeah. Hobby, okay. I don't know. 19 or Gia. The diagram shows the route. OPQR. No? Lanjang OPQR, so they have OPQR, so we Lanjang O. Taken by the car. Car is the lang of Yatha, to Dwara. OPR 10, PQR 5, QR 10. The graph shows the speed time graph or the car journey. I got to a journey, speed time graph, almost with our head. The car starts from rest at O. O my journey, I need suffered. One a PO to ara. Okay, no? Speak up, I feel. That's why. One a P to ara, speak at that one. P and a two to ara, I feel. Oh, my spin at one. P and two one a out, jar, speak to people in a yard, I feel. Oh, my jab, I feel. Okay, no? Ega. State the value of the distance represented by the shaded area. Shaded area, yeah. Shaded area, would it? Hala. Shaded area, and a good habit. No, a pango. Distance to a be valuable. Distance, yeah. Speed time graph, my distance. Touch him, balloon. Area under the calf, look your hand. I know, calf cabale. To be that, say that, oh, I have power, shall we have it? Easy, I'll shine this time, yeah, buddy. Cobby. Easy, I'll shut down. Miss Agam, my shop only be a swell. Oh, easy, I shall hold up only the chip and swell, eh? Speed and grab. Speed and grab, but also one is that one. P and a chuga constant speed at one. Chugani au, you do the same. Niaga P. Niatia chu. Naga a. O left it is zero left. I don't do bad cherales, right? Cherale Hava O one is Judy Cherale. Cherale pan. I don't like Cherale a panogia. One is Judy Dilu Cherale Lutaba. One is Judy Cherale. I recall Trapezian at two. Trapezian. A little. Tinakua Biane, Janet Anakua Biane, Travisian. Travisian area of Lutian, never eno. Distant Lutian. Travisian area and Shaluyade. Half into A plus B. Multiply my height on the near tower. Half. A plus B is a piano and anaku, pong kinda. Piano and anaku, balule, pong kinda. Have we know?
state the value of the distance represented by the shaded area state the value tempo ကိုပြောပါလို့ပြောထားတယ်ကောင်းပြီ o ကနေ p အထိရ distance ဘယ်လောက်ရှိလဲခုနလေးနော်ဒီမှာကspeed ကိုမပြောထားဘူး o ကနေ p p ကနေ q q ကနေ o ကနေ p p ကနေ q ဆိုတော့อ๋ออะไรดันเน็ตตัดเสียไม่รู้หรอก sorry ဒီကောင်းมาဘာဖြစ်လို့လဲအတိုင်းတွက်เสียမလို့တာဘာကြောင့်လဲပြောပြမယ် area ကိုတွက်လို့မရဘူးဆိုတာ area ရဲ့ဒီရတွေဓာတ်တွေဒီကောင်းတန်ဖိုးတွေဒီကောင်းတန်ဖိုးတွေဘာပြင်မထားဘူးဒါပေမဲ့ distance ကိုရိုးရိုး distance ကိုပဲပြောပါဆိုရင် distance distance is equal to ဥကနေ p p ကနေ q ကိုကြတော့ distance အပေါ်မှာပြီးထားတယ်ဥကနေ p ကOP plus BQ ပေါင်းလိုက်ရပါတယ် OP က10 km PQ က5 km equal to 15 km ပေါ်ပါတယ်နားလည်လားမသိဘူးအပေါ်မှာပြထားတယ်ပုံ O ကနေ P ကို10 P ကနေ Q ကို5 15ဟုတ်ပြီနော် area under the curve နဲ့တွက်လို့မရဘူးဆိုတာသူ့မှာပြထားတဲ့ဥစ္စာကိုဘာလုပ်ရမလဲကျားတို့ဘာလုပ်ရမလဲသူ့မှာပေးထားတဲ့ဥစ္စာတွေကိုလိုက်ထည့်မယ်ဆိုရင် O ကနေ P ကို10 P ကနေ Q ကို5 Q ကနေ R ကိုဘာထည့်ရမလဲ10စတိတ် what the car was doing during the interval ကောင်းပြီအဲ့တော့ what the car was doing during the interval အဲ့ဒီ interval တွေမှာ car ရဲ့ဟုတ်ရီ what's doing လုပ်နေတဲ့အနေအထားတွေဘာတွေလဲတဲ့ဆိုတော့ o ကနေ p ကိုကဘာလဲ accelerated motion မှတ်ထားပါ o ကနေ p ကိုတက်သွားတဲ့အတွက် acceleration ရှိပါတယ် a constant accelerate ပေါ့ op က constant accelerate op op ကconstant accelerated motion op ဟုတ်ပြီနော် o ကနေ p ထိ啊 constant accelerated motion ပြီးရင် pq constant speed အဲ့ကောင်ကြ acceleration မရှိတော့ပါဘူးဒါ constant speed ပါ p ကနေ q ကနော် o ကနေ p ကို constant accelerated motion ပြီးရင်Q ကနေ R Q ကနေ R constant ပဲပုံမှန်တိုင်းကျသွားတာ decelerated negative acceleration လို့ခေါ်လို့ရတယ်negative accelerated motion လို့လည်းပြောလို့ရသလို decelerated motion လို့လည်းပြောလို့ရပါတယ်။ဒါ BB ပါပဲ။ CO ကြည့်အောင်။ Is the average speed during the journey the same as less than or more than the maximum speed shown in the ဟဲ့ပြော။ဒါအဲ့ဒါ to a constant decelerated motion ဆရာဘယ်လိုကြည့်ရပါလဲ။အောက်အောက်ကိုကြည့်အောက်ကိုကြာပါလို့လေ။ဒါ negative acceleration လေ။တဖြည်းဖြည်းနဲ့အချိန်လျော့သွားတာဒီကောင်ကတဖြည်းဖြည်းနဲ့အချိန်တက်လာတာအချိန်တိုးလာတာဒါအမြင့်ဆုံးအချိန်ရောက်သွားပြီရောက်သွားရင်သူကပုံမှန်အချိန်နဲ့မောင်းသွားတယ်ပြီးရင်ဗရိတ်နင်းပြီးတော့တဖြည်းဖြည်းနဲ့အချိန်လျော့ပြီးဖြစ်တယ်ရက်သွားတယ်မီးပွိုင်ကိုမြင်လို့ကားအမြန်နဲ့မောင်းလာတယ်မီးပွိုင်ကိုမြင်တဲ့အခါမှာဘာလုပ်လဲဗရိတ်အုပ်လိုက်တယ်တဖြည်းဖြည်းအချိန်လျော့မီးပွိုင်ရှည်တက်တယ်မှာသူရက်တယ်အဲ့လိုပြောတယ်တဘောပေါ့ဒီကောင်က positive acceleration ဒီကောင်က negative acceleration ဒီလိုမြင်းဖြောင်းတက်သွားလို့ constant လို့ထည့်ရေးတာပါမြင်းဖြောင်းဆင်းသွားလို့ constant လို့ထည့်ရေးတာပါမြင်းမဖြောင်းဘဲနဲ့ဒီလိုသွားရင်အဲ့ဒါ
acceleration ဖြစ်တယ်ဒါပေမဲ့ constant မဖြစ်ဘူးဒီကောင်မြင်းဖြောင်းတက်သွားလို့ constant လို့ပြောတာဗာပုံမှန်တက်သွားတာသဘောပေါက်လားနားလဲနော်ဟုတ်ကဲ့ဆရာအဲနံပါတ်4ကိုကြည့်အောင်နံပါတ်4က is the Eric speak during the journey the same as every speak during the journey same as less than or more than the maximum speed ဟုတ်လား every speak ကိုပြောမှာဆိုရင်တဲ့ maximum speed ကဘာဖြစ်လဲများမလားနည်းမလားတူမလား every speakဟုတ်ပြီနော်မှတ်ထား every speed ဆိုတာဘာအတွက်တာလဲ the whole journey ကို the whole journey total distance ကို total time နဲ့ဘာလို့ရမလဲစားရတာမဟုတ်ဘူးလားအချိန်တက်တာတွေရောအချိန်ကျတာတွေရောအားလုံးကိုဘာဖြစ်လဲ total distance ကိုဘာလို့လိုက်မလဲ total time နဲ့ divide လုပ်တာမဟုတ်ဘူးလား every speed ဆိုတာ every ယူလိုက်တာအဲ့တော့အချိန်ကြတာပါတယ်အချိန်တိုးလာတဲ့ဟာကိုလည်းထည့်ထွက်ထားတယ်အချိန်ကြတာလည်းပါတယ်ဆိုတဲ့အတွက် maximum speed test ဆိုင်ပါဖြစ်မယ် every speed ကနည်းမှာပေါ့သဘောပေါက်လား every speed ဒီ maximum speed test ဘာဖြစ်မလဲနည်းလေဥပမာရန်ကုန်နဲ့မန္တလေးကိုသွားတယ်ဟုတ်ပြီနော်10နာရီကြာတယ်ထားပါတော့မိုင်380 10နာရီကြာတနားဤကို38မိုင်လုံးမကြောက်ဘူးလားဟုတ်ပြီနော်ရန်ကုန်ကနေမန္တလေးသွားတဲ့မိုင်380ရှိတယ်10နာရီကြာတယ်ကားမောင်းကကားမောင်းတာအဲ့ဆိုတနားဤကိုဘယ်လောက်ဖြစ်မလဲ38မိုင်ဟုတ်ပြီနော်ဆရာပြောတေချာမှတ်ထားနော်တနားဤကို38မိုင်ဒါပေမဲ့တကယ်မောင်းတဲ့ခရီးက38မိုင်မကောက်ဘူးအချိန်တင်တဲ့အခါရှိတယ်အချိန်ရော့တဲ့အခါရှိတယ်အမြန်ဆုံးမောင်းတဲ့ maximum speed ရှိမယ်အဲ့အများဆုံးမောင်းတဲ့ speaker တစ်ခါတလေကြရင်ပါပြ90ဖြစ်တယ်80ကျော်ရင်ကျော်မယ်အများဆုံး speaker maximum speaker ဒါပေမဲ့ average speed ကိုတွက်တဲ့အခါ average ဒီ maximum ထက်ပါကြောင်းလဲနည်းတယ်ဘာဖြစ်လို့လဲအချိန်လျှော့တာတွေရောဖြည်းဖြည်းမောင်းတဲ့နေရာတွေရောညံ့ညံ့မောင်းတဲ့နေရာတွေရောဟုတ်လားကိုယ့်ရဲ့နေရာရှိမယ်ခဏတစ်ပြုတ်ရက်ပြီးတော့နားတဲ့အချိန်ရှိမယ်အဲ့ဒါတွေပါအကုန်လုံးပါလို့လဲaverage ကထက်တွက်တာ maximum speed ကကြတော့အမြင့်ဆုံးမောင်းတဲ့အချိန်ုံပဲထက်တွက်တာဖြစ်ပါတယ်ဒါကြောင့် maximum ကပို့ပြီးတော့များပါလေ maximum speed is ဘာဖြစ်လဲ more than the sorry average speed is ဟုတ်ပြီနော် less than the maximum speed ဒါပဲ average ယူရင်ဘယ်တော့မှဆို maximum speed ရဲ့အမြဲတမ်းနည်းပါလိမ့်မယ်ဆရာပြောနားလည်လားမသိဘူး average ဆိုတာတိုးတာတွေရောယော့တာတွေရောယက်တာတွေရောအကုန်ထက်ပေါင်းတဲ့အတွက်ဒါဖြစ်လေ average speed ဒီအမြဲတမ်း maximum speed ထက်နည်းပါလေအဲ့ဒါကြောင့်မလို့နံပါတ်4ရပါလေဘယ်လိုဖြေမလဲနံပါတ်4ကaverage speed less than maximum speed ဒါပဲအဲဗရိတ်ဆိုတာဖြင်းများထဲတွက်တာမောင်းကျင်တယ်လို့မောင်းနေတာတွေကိုရက်တာတွေကိုထဲမစင်စားဘူးအချိန်တင်တာတွေအချိန်ရော့တာတွေကိုထဲမစင်စားဘူးဟုတ်ပြီနော်ခရီးအစဆုံးဘယ်လောက်ကနေဘယ်လောက်အထိသွားရဲဆိုတာကိုပဲတွက်တာအဲ့ဒါကို average ဆိုခေါ်တာကဲဒါဆိုဒါရလာပြီဆိုရင်ဟိုဘက်ကကူးဖို့ခဏလေးအချိန်ပေးမယ်ကူးလိုက်ပါညာပြီကူးလိုက်ဥပ္ပင်းပြောတော့ဆရာ
ဒီကချမ်းပြီးပြီလားဒီပါဟုတ်ပါငါပဲစီရေးကြီးလိုက်ပါအောင်ကပီနေပါ20ကြီးအောင်ကောင်း90နော်နေပါ20The first graph is a distant time graph. Show the motion of an object. ပထမပုံမှာ distant time graph ပေးထားတယ်. Object တစ်ခုရဲ့ motion ကိုပေးထား။ B ရဲ့ distant of a time. 2 seconds အကြာမှာဘယ်ရောက်သွားလဲ? 5 meter ရောက်သွားတယ်။ဟုတ်ပြီနော်။ပေးထားတဲ့ပုံလေးပြန်ဆက်ကြည့်ပါ။test time meter နဲ့ပြောပြပြီးတော့ time ကို second နဲ့ပြောတာသူပြောထားတာကဘာလဲဆိုတော့2 second အကြာမှာ5 meter ရောက်သွားတယ်ဒီလိုပြတာအေးရဗာမေးထားတယ်ပြောအေးရနံပါတ် 1 က describe the motion shown for the first 2 second calculating any relevant quantity ဟုတ်ပြီနော်ပြောတဲ့အခါရတဲ့ဗာလဲ unit ကိုလည်းပြောပြပါ motion ကလည်းဗာလဲဆိုတာပြောပြပါအဲ့ motion ကdescribe the motion shown for the this first 2 second အဲ့2 second မှာ speed time graph တုံးကဆရာတို့ဗာပြောလဲ accelerated motion လို့ပြော distant time graph မှာအဲ့ဒီလိုတက်တဲ့အခါကျတော့အဲ့ဒါပါလေ constant speed ဖြစ်သွားပါလေမှတ်ထားပါ constant speed ပါနားလည်လားမသိဘူးဆရာဟိုဟာ horizontal line ကြတော့ဆရာ horizontal line ရက်ထားတာပေါ့တူပဲစက္ကန့်ကိုပဲကြည့်ကြည့်ဒီနေရာမှာဒီနေရာမှာအိပဲဆိုရင်အဲ့ဒါပါဖြစ်လေရက်ထားတာပေါ့သဘောပေါက်လားမသိဘူးဟုတ်ကဲ့ဆရာဥမာ distant ဒီမှာ distant time graph ရှိတယ် distant time ခေါ်စက်မီတာ distant ကိုမီတာနဲ့ထားပါတော့ဒီလိုကြီးဖြစ်နေတယ်တစ်စက္ကန့်ကြည့်လဲစက်မီတာမှာပဲ2 second ကြည့်လဲ10 meter မှာပဲ3 second ကြည့်လဲ10 meter မှာပဲကြိုက်တဲ့ second မှာကြည့် 10 meter ဆိုတာအမီးရက်နေတဲ့နေရာတမီးတို့တားတို့ရက်နေတဲ့နေရာနဲ့10 meter အကွာမှာအဲ့ဒီကားကြီးကရက်ထားတဲ့သဘောပဲသဘောပေါက်လားဘလောက်ကြာကြာကြည့်ကြည့်ရက်နေတယ်အဲ့တိုင်းမမြင်နေရပြောချင်တဲ့သဘောဟာရက်ထားတဲ့ကားကိုအိမ်ကနေလှမ်းကြည့်လိုက်တယ်အိမ်ထဲကနေလှမ်းကြည့်လိုက်တယ်ရှေ့မှာရက်ထားတာကားတစ်စီးဘယ်အချိန်ကြည့်လိုက်ကြည့်လိုက်ရက်ထားတာအဲ့သဘောပဲသဘောပေါက်လားเสี่ยว speed diagram มาจ้ะรอหัว constant speed diagram มาจ้ะรอ speed diagram มาจ้ะรอ constant speed ဖြစ်သွားတယ်အဲ့လိုကြတော့ပုံမှန်အချိန်နဲ့သွားနေတယ်အချိန်တိုးတာလည်းမရှိဘူးညော့တာလည်းမရှိဘူးသဘောပေါက်တယ်เนาะအဲ့လိုဟွာဟွာတယ်နားလည်လား distant diagram မှာ constant speed က horizontal နဲ့မသွားဘူးဘာလို့လဲအပေါ်တက်သွားတယ် speed diagram မှာအဲ့လိုအပေါ်တက်သွားတဲ့ slope ဖြစ်ပြီးဆိုအဲ့ဒါပါ acceleration ဖြစ်သွားပြီ
နားလဲနော်အဲ့ဒါလေးတွေကြွားချချက်ရှိပါတယ်ကဲဒါ constant speed သူ့ရဲ့ unit ကဘာဖြစ်မလဲသူ့ရဲ့ relevant unit ကမီတာပါစက္ကန့်နဲ့မထွက်ဘူးလား yes ကတော့ time နဲ့စားမှာမဟုတ်လားဟုတ်တယ်နော်ဘာလဲ constant speed ကိုတွက်မှာဆိုရင် distance ကို time နဲ့မစားဘူးလားဟာလေလားဘယ်လောက်ရောက်သွားလဲ5မီတာကို2စက္ကန့်နဲ့ရောက်မသွားဘူးလား quantity တွေပါတခါလက်ထည့်ပြီးတွက်ပေးလိုက်ပြီ 5/2 distance ကို time နဲ့စားလိုက်เนาะ5မီတာ2ဒါအဲ့ဒါလေးအရင်ကူးလိုက်ပါဦးပုံမှန်ဆွဲနော ကဲ A ရဲ့နံပါတ်2ကိုကြည့်အောင်ဟုတ်ပေါ့ A ရဲ့နံပါတ်2က after 2 second နဲ့ the object accelerates တွေ့လား object ကဘာဖြစ်လဲ2 second ပြီးရင် accelerate ဖြစ်မယ်တဲ့ copy the first diagram or graph the paper and on its cut a possible shape of a graph for the next 2 second ကဲအခု constant speed နဲ့တွားပြီတွားနေနေသူက2 second လဲပြီးရောဘာလုပ်မလဲ accelerate လုပ်မှာတဲ့ accelerate ဆိုတာအချိန်တင်လိုက်တော့မှာအဲ့ next 2 second မှာအချိန်တင်တဲ့ပုံကိုဒီ graph မှာဘာလုပ်ပေးလဲဆွဲပေးပါတဲ့နံပါတ်2ကအဲ့တော့အပေါ်မှာဆွဲထားတဲ့ graph အတိုင်းပဲဘာလုပ်မလဲနံပါတ်2ကိုဆွဲလိုက်တော့မှာဗောအခုနံပါတ်2ကအမှန်တော့ graph ဆွဲခိုင်းတာကွာပြန်ဆွဲခိုင်းတာတရားအပေါ်မှာဆွဲပြီးသားဖြစ်သွားတယ်တွေ့လားအဲအပေါ်ကောင်နံပါတ်2လို့ပေးလိုက်မယ်ကြည့်အပေါ်ကောင်နံပါတ်2လို့ပေးလိုက်မယ်နော် A ရနံပါတ် 1 graph ကနံပါတ် 2 graph ကိုပြန်ဆွဲတယ်ဆရာဆွဲပြီးသားဖြစ်နေအပေါ်မှာဆွဲပြီးသားဖြစ်အဲ့တော့အပေါ်မှာနံပါတ်2ကိုရေးပြီးတော့ပဲတစ်ခါတော့ဆွဲလိုက်တော့မယ် accelerate လုပ်တဲ့ distance time graph မှာ accelerate လုပ်ရင်ဒီလိုတက်ပါတယ်မှတ်ထားပါacceleration ဒီလိုတက်သွားတာ curve နဲ့တက်သွားပါတယ်မြင်းဖြောင်းတက်လို့မရပါဘူးမြင်းဖြောင်း constant speed ပါဘာ acceleration မှမရှိဘူးအခု accelerate လုပ်ရင်ဘာလုပ်မလဲ curve နဲ့တက်သွားပေးရမယ်မှန်းပြီးပြဲဆွဲခိုင်းပါတယ် sculpt the graph ဆိုတော့မှန်းပြီးဆွဲလိုက်ပါဒါပဲသဘောပေါက်လားမသိဘူးဒါ accelerate ပဲဒါ constant speed ရှေ့ကအမဲနဲ့ဆွဲထားတာ constant speed 2 second ကြော်ရတဲ့အခါမှာ accelerate လုပ်တယ်ဆိုတော့ curve နဲ့ဆွဲလိုက်တယ်ဒါပဲနားလည်လား
အချိန်တင်လိုက်တယ်ဆိုရင်ပါပါတယ်အဲ့ဒါနံပါတ်2ပါရမှာရပါတယ်ဒါဆိုဆွဲလိုက်အောင်နော်ဆွဲပြီလားဟယ်လိုအဲလိုင်းပြုတ်သွားလို့မိမိတို့လည်းကူးလို့မိလိုက်တာပြန်ဆွဲပြရမယ်ဟယ်လိုမိလိုက်တယ်လိုက်တယ်စီမိလိုက်တယ်နော်အေးဖုန်းဝင်လာလို့ကွာဖုန်းဝင်လာတော့ဘတ်ဆိုပြုတ်တော့အားကြောင့်နော်အဲ့တော့ဆိုဗီဒီယိုဆက်သွားမယ်နော်ခဏလေးနော်ဟုတ်ပြီနံပါတ် B ကဘာပြောထားလဲဆိုတော့ describe how the distant time graph shows an object that is stationary လာပြီ distant time graph မှာ stationary ဘယ်လိုပြမလဲဟုတ်ပြီနော် distant time graph မှာ stationary ဆိုရင်သမီးစောစောကမေးတယ်နော်အခုပါလာပြီတွေ့လား distant time graph မှာ stationary ဆိုဘယ်လိုပြမလဲ horizontal line နဲ့ပြရပါမယ်နားလည်တယ်နော်နံပါတ် B ရဲ့အဖြေကပါလဲhorizontal line နဲ့ပြလိုက်ရင် distant time graph မှာ horizontal line ဒီ
stationary of Yaraba, not have a stationary the Yatara. Nale Lamdu Nale Vice. Oh, be distant diagram of stationary of Yatin, horizontal line at Yam, eh, Dave. That's Yon, not a hoop. The second graph shows the exit. What is speed time graph? Second graph, I tell speed time graph is Robbie. Copy the ASICs. Are the ASICs to Yami copy low bar at Nebastia? Copy now? There. Draws or draws to a ballo finale. A teacher, so a kind of a yeah. I'm a demo from Yamas to a labor. SKETCH sketch to a ballet. Sketch to a. ဒီကောင်းတိုင်းစက္ကန့်နဲ့ပြောမှာဒီမှာကနှစ်၄၆ရှင်းနဲ့သွားထားတယ်တွေ့လားကျော်တော့စရီပြေးတာကျန်နှစ်၄၆ရှင်းပဲထားတယ်တော့ Dimasi Mija Pasatanapi. Number one, Palo Kailasuro. See, number one. Sima, draw look, I will be Ponya Swell IB. See, number one, the graph of the motion for first 2 seconds as shown in the first graph. First graph, Mapiarare constant speed 2 seconds. 2 seconds and Dema constant speed at Warharao, who second graph, speed diagram of Piaswebi bar, Piaswebiamaji. But a man has second and Dema 5 meter yodo, 2.5 of your aula. Shadow that highly, 5 divided by 2, 2.5 meter per second of what I did. Oh, my speed 2.5 at water. 2 zero linear ma 3 seed. 3 a letter 2 way. Mata 2 net 3 a letter 2.5. Linear ma 3 shima. 2 net 3 a letter. But a man has second at Wema, a letter at Dilutuara, Matava. Constant spin at water, 2.5 at water. Aparama grab. Nale lam Yadora. Oh. An extension of the graph for next 2 seconds, showing the object accelerating 2 meters per second squared. Oh, acceleration of Baludwale 2 meters per second squared. No, next 2 seconds. Now, turn next camera acceleration of Baludwale. 2 meters per second squared, Twaya made acceleration a constant acceleration tatwa. Arazo, Yaru Twayama, acceleration a 2 meters per second squared. So, Ule, you got 2.5 meters per second. Final velocity, Matibau. Time not the variable, not second, we must tatwa. Final velocity is yellow color. I don't A equal to V minus U by T. I remember final velocity of the T at the go in Lambda by U la Palma. V equal to U plus A to Yomiaula. If on the Nip Yang Legion Nalela, a yellow T at Lambda, A T just water. A T mama, U are. Tibida, I U O, U are initial velocity, initial velocity of La Pound or U plus ATDP. Pido Miauda,
final velocity ya ma. Kaun bhi final velocity yo sha ma so yin u ga 2.5 plus a ga 2 into t ga 2 second. All of ya ma 4.5 meter per second so bhi phat la le. Ho 2.5 ga ni belaw tat twa le 4.5 go tat twa ma di niyam ma 5 phit ba. 5 ke ale te de ya 4.5 ba. Now that 2 second aja ma lo byo de atwe di ma di niyam yo yauk twa le taba paw la di ga ni be o tat twa le 2 ga ni 2.5 ga ni be tat twa le 4.5 go tat twa le twei la hoh bi no a di kaung wo di lo swae bi sia ta da na le la sia 6.5 mo Oh, 2.5 so da hou da be 6.5 phi ma lo 4 ne so da 6.5 mhan ne sorry sia di ba ka twa paung na ma da lo 6.5 a naw ka ni ne ni ne myauk da 4 hou de a da so 6.5 yauk hou da bo ta second o 2.5 tet twa de 2 second so da ta second o 2 tet de 2 second so da 4 tet kaung bo hou bi a da 6.5 6.5 so yin sia lo blue swae ma le so da ခဏ လေး เนาะ 1 2 3 4 4 ကနေပြီးတော့တက်သွားမှာတက်တဲ့ထောင်မှာ 6.5 ဆိုတာဘယ်နေရာမှာရှိမလဲဆိုတော့ဒီနေရာမှာ 7 7 ရဲ့အလဲတက်တဲ့ 7 ရဲ့အလဲတက်တဲ့ကိုယူလိုက်ပါ အဲ့ဒါ 6.5 6 နဲ့ 7 နဲ့အလဲတက်တဲ့ကိုယူအပ် 6.5 ဒီနေရာကိုရောက်ပါ ဟုတ်ပြီ เนาะ နားလဲ เนาะ လက်ဆွဲလိုက်တော့မယ်အဲ့ဒါ and abe yamla na second antwin ma belaw tat twar le p ka 4 tat twar le ta second o 2 tat de na second ma 4 tat twar le asa shi da 2.5 so lo ta second o 2 tat de na second so lo 4 tat twar de atwe 6.5 yauk na le la ma di တွဲ့ရင်တော့ဆရာပြောတဲ့အောက်ကပုံစံတိုင်းတွက်ပေးရမှာ final velocity ဘယ်လောက်လဲဆိုတာကြည့်ပြီးတော့တစ်ခါလဲတွက်ပေးကဲအဲ့ဒါဆွဲလိုက်ပေါ့ဒါ b ရဲ့ number 1 or 2 ရောပြီးွားပြီနော် c ရဲ့ number 1 or 2
ဒီ one ပြောနော်နောက်ဆုံးတစ်ခုကစာရေးရမှာ concept Despite the horn is speech and graph, choose an object that is stationary. Oh, speech and graph is stationary. Oh, bane biomale. Speech and graph is stationary. Now, some point is stationary. Look, follow your. နောက်ဆုံးပွိုင်းဒီနေရာမှာရောက်သွားပြီတွေ့လားစစ်ပွိုင်းဖိုင်နယ်ဖုန်းနဲ့ဆိုတဲ့နေရာမှာရောက်သွားပြီတွေ့လားအဲ့ဒီနောက်ဆုံးအမှတ်ကစတေရှနရီပဲစက်မသွားဘူးဂရက်စက်မဆွဲတော့ဘူးဆိုရင်အဲ့ဒီနေရာမှာဦးရက်နေတဲ့သဘောပဲမဟုတ်ဘူးလားနားလဲလား ဒီအေရီယာအန်ဒါသကဒီအေရီယာကိုတွက်လိုက်ရင်သူ distance ရောက်သွားလိမ့်။ဟောဒီစတန့်ဘယ်မှာရက်သွားလဲ။ဒီနေရာမှာဒီရက်ပါလဲအေရီယာကိုရှာလိုက်ရင်ဒီစတန့်ထွက်လာမယ်။အဲ့ဒီဒီစတန့်မှာရောက်တဲ့နေရာမှာရက်နေပြီဆိုတဲ့ဥစ္စာဒီ။အဲ့ဒီ ending point no more graph graph တက်ပြီးမသွားတော့ဘူး ending point ဒီအဲ့ဒါပါလဲ stationary point ပဲ။နားလဲလားဒီတရားပြောလား။ အဲ့ဒါလေးရေးပေးရမယ်။နံပါတ်2 On a speech and graph on mass, choose an object that is stationary. Stationary you below the omelet, so yeah. ရပ်ပေါ်မှာနောက်ဆုံးပွိုင်းရက်နေသောပွိုင်းအဆုံးတက်နေသောပွိုင်းအဲ့ဒီပွိုင်းကိုဘာလို့ခေါ်လဲစတေရှနရီလို့ခေါ်တယ်ဥပမာပြောမယ်ဒီကနေဒီလိုတက်သွားတယ်ဒီလိုသွားတယ်ဒီနေရာရောက်တယ်ဒီမှာရက်နေတယ်ဆက်ပြီးမဆွဲတော့ဘူးအဲ့ဒါနောက်ဆုံးအမှတ်ပဲအဲ့ဒါအဲ့ဒီနေရာမှာရက်သွားပြီဘယ်မဟုတ်ဒီတိပြန်လာတယ်ဒီမှာရောက်သွားပြီအဲ့ဒါလဲစတေရှနရီပွိုင်းပဲ နားလည်တယ်နော်ဒါမှမဟုတ်ဒီနေရာမှာပဲရက်သွားတယ်ဂရက်ကိုဖြတ်ထားတယ်အဲ့ဒါလဲ ending point ကအဲ့ဒီမှာပဲဟိုဘက်ဒီကနေသွားတယ်ဟိုဘက်အိမ်မှာသွားရက်တယ်ဒီကနေသွားတယ်ဟိုဘက်မြို့မှာသွားရက်တယ်ပြီးသွားပြီသဘောပေါက်လားအဲ့နောက်ဆုံးအမှတ်ဒီပါလဲ stationary ကိုပြတာ
अम्मा को नौ सौ में अच्छा भी है पीवी अरे यानी भामा सभी ग्रह स्वयं ठा रहा हूँ तो ऐनी हमें यानी डाबे डाबे तो बोल बोल देना अरे स्पी जाइंग ग्रह मा ऐनी बाया अरे जाइंग बिया आवाज तैयार कब आ रहा हेलो क्या ला क्या ये भी आम कौन वो में ला दुकान जा रहा है तो यहाँ मार कौन मार तैयार है ए वा वा पुलो याले लाने पड़ी क्या वैसे ओ ये हो भी अरे सोचिए इके रे बगा चारों बेहो याद वाले पुष्प मोशन और साथियों भी ना मानो मिठा जो भी वाले मानो मिठा ठीक है ओ को सा मोजे नो मनो मीटर टेन अच्छी बात तो मनो मीटर याओ नहीं ना मनो मीटर जो भी मनो मीटर भी बारो मीटर बाम है मनो मीटर का गैस नखू दो महो बाले लेकिन नखू ये प्रेशर होता ही ना करे अकु बारोमीटर तो रा बाले तो रा ले भी आओ टाइना वा एटमॉस्फेरिक प्रेशर आओ टाइना बारोमीटर ने टाइमा नो पेज 71 मा बा Barometer can be used to measure atmospheric pressure. Atmospheric pressure after that, lay P out, dine after that. I don't think on lead him up, any amatara, who did any amataru yare, lay P avalo, let's go. Yeah. We have pong yam, balu, let's go, dilu. Oh, my, the lag, what a cushion. Did him a mock to retail. Adi, yo, upside down pong than a batted alley. Tube to put it up.
chup a pian mien ni ya de phan chup phit ba pye di ma mercury the da pye mercury colon di lo shi di de ma ba le a da mercury a ye the da naw mo liquid tacha liquid takhu khu le the lo ya ba de mercury ya do sensitive a phit song mo lo mercury the da phit ba de ne ne le phi da ne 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 tet de ne nya phi ya ne ne nya tet de hla ko ai do ပြန်ပါလေးဖီအားဘလို့တက်ရအောင်ကြည့်ပါเนาะအဲ့တော့ဒီနေရာမှာသူပေးထားတာပါလေ frog ဒါလေးကိုဘာခေါ်လဲပလက်လန်ထားတဲ့သလုံးပကန်ပြောထားတာဒါကြီးကို glass tube glass tube ဖမ်းပါအထဲကအရေကို mercury ဖြစ်ပါတယ်အရင်မှာတစ်ခုပြပြမယ် bio မှာရောဟုတ်ပြီနော် chemistry မှာရော physics မှာရောပုံတွေဆွဲရင်မှတ်ထားပါဒါလေးတွေအကုန်လုံးတညီရဲပဲထားပါဒီဘက်အချမ်းတော့ထားလိုက်တော့ဒီဘက်အချမ်း level ကြီးအားလုံးကပါဖြစ်ရမယ်ဒီလိုညီနေရမယ်မှတ်ထားပါနားလည်တယ်နော်အဲ့လိုညီပြီးသားပါသူ့ပုံထဲမှာလည်းညီပါတယ်နောက်ပြီးတော့ level တစ်ခုနဲ့တစ်ခုမဖြတ်ရပါဘူး level တစ်ခုကဒီလိုထိုးတယ်ဒီမကြီး level တစ်ခုကဒီလိုထိုးတယ်နောက်တစ်ခုကဒီလိုပြန်လာပြီးဒီလိုသွားတယ်အဲ့ဒီလိုဆွဲလို့မရပါဘူးသဘောပေါက်တယ်နော်လွတ်တဲ့နေရာတိသွားပါတစ်ခုနဲ့တစ်ခုမဖြတ်ပါနဲ့ level တွေ level တွေကိုတညီတတ်ထားပါဒါမှကူတီဒီကောင် glass tube ပြင်းအပေါ်မှာ vacuum ကြည့်ပါတယ် vacuum ဆိုတာလေဟာနယ်လို့ပြောတာပါလေမရှိရပါဘူး vacuum ဆိုတာလေဟာနယ်ဖြစ်ပါတယ်အပေါ်မှာလေဟာနယ်ထားပါเนาะအပေါ်မှာလေရှိရင်လေကပြန်ဖိနေတဲ့အတွက်အမှန်ရမှာမဟုတ်ပါဘူးလေဟာနယ်ထားပြီးရောက်သူ့ရဲ့ပုံစံဒီနေရာ height တော့မဟုတ် lens mercury ရဲ့ lens ကထားပါဟုတ်ပြီနော်မာကူရီရဲ့ length ဘယ်လောက်တက်လဲအဲ့ဒီ glass tube ရဲ့ဘေးမှာအမှတ်ကလေးတွေပါပါဟုတ်ပြီနော်100 200 300 400နဲ့ပါပါတယ်အမှတ်ကလေးတွေအဲ့ဒီအမှတ်ကိုကြည့်ပြီးတော့လေးပြားဘယ်လောက်လဲဆိုတော့မှန်းတာဖြစ်ပါတယ်အဲ့ဒီတော့သူ့ရဲ့ပုံစံဖြစ်ပေါ်တဲ့ပုံစံကိုဆရာဆွဲပြပါမယ်လေးပြားများတယ်ဆိုလို့ရှိရင်ဒီဘက်ကဖိရများသွားမယ်ဒီဘက်ကဖိရလည်းများလာမယ်ဆိုရင်ဒီအဖိတာများတဲ့အတွက် mercury colon အပေါ်တက်သွားပါလိမ့်သဘောပေါက်လားဘေးဘက်နှစ်ဖက်ကနေဘေးဘက်ဘက်လေးကနေဖိခတ်လိုက်တဲ့အတွက်သွားစရာနေရာအထဲက mercury ကသွားစရာနေရာမရှိတဲ့အတွက်ဘယ်ကိုတက်သွားမလဲ glass tube လေးက vacuum ကိုတက်သွားပါလိမ့် vacuum ကိုတက်သွားတဲ့အခါ mercury colon တက်သွားမယ်အဲ့ဒီမှာ new mercury colon ဒီလိုဖြစ်သွားပါလိမ့်အဲ့ဒါဆိုရင်လေဖိအားတက်လာတဲ့သဘောပါရှေ့ကဘေးကဖိတဲ့ဖိအားများလာလို့အပေါ်တက်သွားတာတကယ်လို့မြန်လေးပြားနဲသွားပြီဆိုရင်ပုံမှန်နဲ့နဲသွားရင်မာကူရီကော်လန်ဘယ်ကိုကြောက်သွားမလဲအောက်ကိုကြောက်သွားပါလိမ့်မယ်အဲ့ဒါလေးပြားနဲသွားတာဒီလောက်ပဲလမ်းရှိပါတော့တယ်အဲ့ဒါကိုပြောချင်တာအလေကောင်ကပုံမှန်လေးပြားဆိုရင်အောက်ကကောင်ကသူ့တဲ့နှိမ့်တဲ့ကောင်ကနဲတဲ့လေးပြားသူ့တဲ့မြင့်တဲ့ကောင်ကမြားတဲ့လေးပြားဖြစ်ပါတယ်ဒါပါပဲလေးပြားအတက်အကျကိုအဲ့ဒါနဲ့ပြောပါတယ်နားလည်မလားမသိဆရာပြောတာဟုတ်ကြဟုတ်ပြီနော်ဖိတာများလေမာကူရီကော်လန်တက်လေဖိတာနဲလေမာကူရီကော်လန်အောက်ကျလေဖိတာနဲသွားရင်မာကူရီကော်လန်sorry ဖိတာနဲသွားရင်မာကူရီကော်လန်ကဘာဖြစ်မလဲအောက်ကျလာမယ်ဒီဘေးကမာကူရီတွေကပြန်မြင့်တက်လာမှာပေါ့ရှင်းနေတာဖိတာများသွားပြီဆိုလို့ရှိရင်မာကူရီကော်လန်ကအောက်ကိုကျသွားလိမ့်မယ်ဒီဘေးကမာကူရီတွေကနှိမ့်သွားမယ်ဖိတာများတဲ့အတွက်နှိမ့်သွားမယ်ဒီမှာကော်လန်ကအပေါ်ထိုးတက်သွားမှာဒါပဲနားလည်တယ်နော်ဟောပြီအဲ့ဒီမှာ1 atmospheric pressure ဆိုတာကိုဆရာပြောပြပါမယ်1 atm အဲ့ဒါကဘာမှလဲ at sea level sea level
sea level ma 180 lo tam ma jin di mercury column ma belaw pya le so 860 millimeter mercury ne pya ba mercury column belaw thi jet le 860 a da pou man le pi ya ba sea level so da baba ma su de nei ne ni ya ma chi daw bu a nei song yee pin ni ta khu ko tam ma lai da phit ba de a di sea level ma standard ka sea level phit ba de pin le yee myet ne pin ma pin le yee myet ne pin ma chi de lay standard pr di belaw chi le 180 m chi ba de 180 m so di ma 960 millimeter mercury lo pyo de lo mercury millimeter di niya ko 960 lo tam ma da da phit ba de 960 asait 960 ba 960 millimeter mercury mercury ne chi ya 960 millimeter tet ba le ne a da 180 m lo kho pi lo tu pascal ne pyo yin 10 power 5 pascal lo pyo ba de 1 into a 10 no 1 into 10 power 5 so mho 10 power 5 pascal 10 naw ma 35 lo pascal lo tat mat ba de a ri kon di 960 millimeter mercury di 10 power 5 pascal ne tu tu ba be 180 ne le tu tu ba be a la ka ba mie ma shi de poun man e level ma shi de ye le phi a o twat tha la de ka a la le ku lai ba au
millimeter mercury to a panel to do belly to the Dijara Majita Reva. Centimeter mercury to let to do babe. Millimeter Ponia Chauce to da, centimeter and a joint, Pona to a Cesar Quap. 76 centimeter mercury, 760 millimeter mercury net to do babe. Will be in the chat, Yobia, no? Yeah, Yobi, no? ပြီးပြီဆရာအဲ့တော့သူကမာကျူရီတုံးတယ်ဒါသမီးတို့သားတို့ကမေးမယ်ဆရာရေတုံးလို့မရဘူးလားတခြားလစ်ကွစ်ကတုံးလို့မရဘူးလားရပါတယ်ဒါပေမဲ့မာကျူရီထက်တခြားလစ်ကွစ်တွေကဒန်စတီအရင်နေတယ်ဥမာရေဆိုရင်မာကျူရီထက်စေစားကျော်ပေါ့စေစားကျော်ကျော်နေတယ်နော်နေတဲ့အတွက်ကော်လမ်ကသူကစေစားကျော်ကျော်ပိုကြီးရမှာ ပြောရရင်စမ်းစစ်တိတ်မဖြစ်ဘူးမာကျူရီရဒန်စတီဟိုက်ဒန်စတီဖြစ်တဲ့အတွက်ဘာဖြစ်လဲမာကျူရီကိုသုံးတာပါကြစ်ကြစ်လစ်လစ်နဲ့သေးသေးပဲသုံးကျင်တဲ့အတွက်မာကျူရီကိုသုံးတာဖြစ်ပါတယ်ရေလည်းသုံးလို့ရသလိုစီအားသောလစ်ကွစ်လည်းသုံးလို့ရပါတယ်ဒါပေမဲ့မာကျူရီတဲ့ဒန်စတီနည်းရင်နည်းသလောက်ဘာဖြစ်လဲသူ့ရဲ့ဘာရိုမီတာကျုပ်ကပိုကြီးရမှာထရောက်ကလည်းပိုကြီးရမယ်အဲ့ဒါကြောင့်မ
last paragraph ko ji. Mercury is used in barometers that like this because it has a high density more than 30 times of the density of water တွေ့လားရေထဲ3000လောက်ပို့ပြီးတော့လေးတဲ့အတွက်ဒီကောင်းအောင်သုံးတာဖြစ်ပါတယ်တဲ့ high density မလို့အဲ barometer made using water တဲ့ရေကိုသုံးမယ်ဆိုရင် would require a much taller tube ပို့ပြီးရှည်တဲ့ tube ကိုသုံးရမယ် over 10 meter in height ဘလောက်လောက်လဲ10 meter လောက်ရှိတဲ့ tube ကြီးကိုသုံးရမယ်တဲ့အဲ tube ကလည်း10 meter ဆိုတာပြောရရင်တော့ပေ30ကျော်ပါတယ်ပေ30 35ပေကြီးပါပါပဲ33ပေကျော်ကျော်လောက်သုံးရမယ်เนาะ33ပေလောက်သုံးရမယ်နားလည်တယ်เนาะအဲ့တော့10 meter height လောက်ကိုသွားသုံးရမှာ35ပေနဲ့33ပေချောင်းကိုသုံးရမှာဖြစ်တဲ့အတွက်အဆင်မပြေပါဘူးအဲ့ဒါကြောင့်မလို့ mercury ကိုသုံးတာဖြစ်ပါwhy ဆိုပိုတော့ဆိုမယ် why က water ထဲတော့ပို့ပြီးတော့ဘာဖြစ်လဲပို့ပြီးတော့ density နည်းသေးတယ်အဲ့ဒါကြောင့်မလို့အဲ့တော့နောက်က question သွားကြည့်ရအောင် name an instrument that it used to measure နော် used to measure name an instrument that is used to measure 5.6 instrument ပြောပါ atmospheric pressure ဘာနဲ့သုံးမလဲဘေးကရေးလိုက်ပါ barometer ဒါပဲအခုပဲသင်ထားတယ် atmospheric pressure ကိုလိုချင်ရင် barometer ကိုသုံးရမယ် different in pressure ကိုသုံးချင်ရင် gas နှစ်ခု liquid နှစ်ခုဆိုလို့ရှိရင်အဲ့ဒါ manometer ဖြစ်ပါတယ် a ရဲ့အဖြေက barometer 5.6 က a ရဲ့အဖြေဒီ barometer ဖြစ်ပြီးတော့ b ရဲ့အဖြေဒီ manometer ပါရမလားပြရေးမပေးတော့ဘူးနော် 5.6 ရဲ့ a ရဲ့အဖြေက barometer b ရဲ့အဖြေက manometer ဖြစ်ပါတယ်ကဲ 5.7 ကြည့်အောင် the diagram shows the two close to ပိတ်ထားတဲ့ tube နှစ်ခု close tank tank နှစ်ခု a and b တဲ့ each tankcontain gas and fitted with a manometer manometer နဲ့စိတ်တာ to show the how the pressure compare with
atmospheric pressure outside the tank. How we know? I don't see about see the tank a thing up. Atmospheric pressure on it. Did they guess net? Hold on. Now cool. Hello. Compare a little bit. Yeah, what would that point on the body? In which tank is the gas pressure greater than the atmospheric pressure? Explain how you can tell. Okay, tank na kubi dar. In which tank is the gas pressure greater than atmospheric pressure? Tank A ga gas pressure ga atmospheric pressure the nya da la, tank B ga nya da la. Taw tamiyo chi lan be ya nya ni da. ပြောခြင်း A ကများနေတယ်လား B ကများနေတယ် A A ကများနေတာဘာဖြစ်လို့လဲ A မှာသူ့ဘက်က gas tank ဘက်က pressure ကအောက်ကိုကျပြီးတော့ဟိုဘက်ကိုတက်နေပါတယ်အဲ့ဒါဒီဘာလဲ gas tank A က atmospheric pressure နဲ့များနေလို့သူ့ဘက်ကဖိအားများနေလို့ဟိုဘက်ကိုအရေးအတက်သွားတာဖြစ်ပါတယ် B ကကျတော့ atmospheric pressure နဲ့သူ့နဲ့ညီနေပါတယ်တွေ့လားကော်လံနှစ်ခုညီနေတယ်တွေ့လားအဲဒါကြောင့် B က gas cap pressure ဒီ atmospheric pressure နဲ့တူတူပဲဖြစ်ပါတယ် A ကမှ gas cap pressure ဒီ atmospheric pressure ထက်များနေတာပါအဲဒါကြောင့်မလို့ဖြေရမှာ tank A ဖြစ်ပါတယ် 5.7 ရဲ့အဖြေဒီ tank A tank A is the gas pressure greater than atmospheric pressure ရေးလိုက်ပြီးပါပါin which tank နေရာမှာ tank A လို့ရေးလိုက်ပါ tank A လို့ရေးပြီးတော့နောက်ကစာလေးကူးချလိုက်ပါ tank A is the great gas pressure greater than atmospheric pressure ဒါပဲ because ဒါပြီးအဲ့ဒီမှာ explain ဖြစ်တဲ့အတွက် because ရှင်းပြရတော့မယ်နော်အဲ့တော့ 5.7 A ပေါ့because okay no the colon or two colon or liquid no in the tube tube ထဲမှာရှိတဲ့ liquid colon ဒီဟုတ်လား colon or liquid colon of colon or liquid colon or liquid အဲ့ဒီမှာဒီလိုထည့်ရေးတယ်တခါတည်း A ဘက်ကဆိုတာကိုရေးလိုက် because the colon or liquid နော် colon or liquid colon or liquid colon or liquid no size of tank A is lower than
lower than the other side. It show. The gas pressure of tank A is greater than pressure of air. Sabe? Atin pa si de le the pressure ga tank e de ma si de gas ga mya ni lo tu bak ga pressure po mya lo phi ya da khan de atwa tu bak ga liquid column ga ba phet le nei ni da phet par a la le yee phi အဲ့ဒါ explain ကိုပါတခါလေးထည့်ရေးလိုက်ပူလိုက်ပါကြည်ရတာနားလည်တယ်မလားနားမလည်တာရှိလို့ရှင်ပြောक्या बोला अब बिलियन के शब्द क्या लाइन है अब बी की बात अब बी या बात बोल ले व्हाट कैन यू से अबाउट द प्रेशर ऑफ द गैस इन द अदर टैंक फॉर टैंक बी तो टैंक बी ये प्रेशर का बाने टू टू बेले लिक्विड कॉलन टू रे अटवे ဟုတ်ပြီနော် pressure of the liquid ဒီဘာလဲ atmospheric pressure နဲ့တူတူပါပဲလို့ပြောလို့ရတာပါခင်ဒီမှာဟုတ်ပြီနော် the pressure of gas ပေါ့ the pressure of gas pressure of gas in can be is same as same as the atmospheric pressure because have you know because the liquid column of tube ဒီထဲမှာရှိတဲ့ liquid column ကညီနေတဲ့အတွက် pressure တူတူပါပဲတဲ့ကဲဒါပြီးရင်ဒီနေ့ဒီမှာရက်ထားပေးလိုက်မယ်နော်နောက်ပန်းဆက်သွားကြတော့ပေါ့ဗာလေးကူလိုက်ပါကူပြီးရင်ပြောပါ
ठीक है बिला पी वाइस या ओके ना सी टुमारो ना होगी मैंने पहन जाएं प्रेशर सत्य में ना प्रेशर पहुंचने नहीं जी बाइने सत्य मामे है ना प्रेशर भी है दिखाने भी ना मैंने पहना हो कुछ नहीं प्रॉब्लम सॉल्व किया भी चला ओके ओके बाय बाय ना चलो आसिया ए ए हॉप